哈嘍, Hello, 大家好,歡迎來到我的紅風頻道。阿隆明လာဘ <noise> ာ,紅風體育社的楊哥呢,歡迎來支持一下。我叫張老師,老師叫張老師ဖြစ <noise> ်ပါတယ်。老師家到體育社呢,ပတ်သက်ပြီးတော့,體育社呢ပတ်သက်တဲ့ဘခုတစ်ခုတည်းတင်ကမ်းစာတွေကိုဒီ channel လေးကနေပြီးတော့ဝေမျှပေးနေတယ်,老師เดียวဖြစ်ပါတယ်。 ရှင်ရလွှေတဲ့မိသွမ်းမဲ့ចောင်းရကဒီ use ပေါ်เนาะဒီတဲ့ဆိုရဲအသုံးပြပုံလေးကိုပြပြပေးသွားမှာဖြစ်ပါတယ်တဲ့တဲ့ရုံပါဗောဒီတဲ့ကိုဘယ်လိုပုံစံမျိုးသုံးလဲပြီးတော့အသေးစိတ်ຈັດချက် जा သူကဘယ်လိုနေရာတွေမှာနေလဲဘယ်လိုမျိုးပမာလို့အသေးပဲပြန်ရအောင်လဲဆိုတာ ਨੇ ပတ်သက်ပြီးတော့ရလွှေရပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ရလွှေနဲ့ဒီလိုလိုက်ပြီးတော့ကြည့်ရှုလိုက်ရအောင်เนาะဒီတဲ့ဆိုရဲသင်ခန်းစာလေးကိုမစခင်မှာရလွှေရ channel လေးကိုလဲ subscribe လုပ်ခဲ့ပေးပါအောင်เนาะ Okay ဒါဆိုရလွှေဆက်လိုက်ကြအောင်ဒီတဲ့ကကြတော့ရလွှေက e လိုတ <noise> ွေပဲရတယ်ဒါ basic pattern လာဆိုလို့ရှင်တော့သူ့ရဲ့ pattern က means ဒါမှမဟုတ်လို့ရှင် type သ means နဲ့တဲ့ဆက်သွားပါလို့ပြောလဲဆိုတော့ now ဒါမှမဟုတ်ရင် pronoun အဲ့လိုစကားလုံးနှစ်ခုပေါ့နော်떼ပြီးတော့နောက်ကไล่မယ် means နဲ့ now ရယ် pronoun ရယ်ဒါမှမဟုတ်အဲ့နှစ်ခုရဲ့ noun မှာมา떼ไล่မယ်떼ရဲ့ noun မှာมา means လို့ခေါ်ရင် noun ပြန်ไล่မယ်โอเคဒါတရုပ်လိုမှန်เนาะ means 或者態詞 家的家名字丟了賣嘛啵เนาะ那 sure တော့အဲ့ရအောင်မှာတရုတ်လိုမမှတ်ဘူးအင်္ဂလိပ်လိုပဲမှတ်တာပို့ပြီးတော့လွယ်ပါတယ်အင်္ဂလိပ်လိုမှတ်ရင်တော့ noun တဲ့ noun လို့မှတ်ထားလို့ရပါတယ် noun တဲ့ noun ဆိုတာဒီ button မှာဆိုဘယ်လိုတွေပဲရမှာလဲဆိုရင်အဲတစ်ခုခုဤတစ်ခုခုပေါင်ဆိုင်ညှို့ပ ਿਆ တယ်တို့က possessive ဥပမာ nga ဤစာအုပ် nga ဤအချစ် nga ဤကြားစာတပြည့် nga ဤဆီယာမ nga ဤကြောင်းစာတပြည့်အဲ့လိုပုံစံမျိုးနဲ့ပြောတာပေါ့เนาะအေးဆမ်းရယ်ဘယ်လိုပြောတာလဲဆိုတော့တို့က noun ဖြင့်ပြီးရောဘယ်ဟာဘယ်ဖြစ်ဖြစ် place ကို ရရဲ noun တွေဖြစ်လဲရရဲလူကိုဖော်ပြရဲ noun တွေဖြစ်လဲရရဲဘယ် noun မဆိုရရဲ noun တဲ့ noun pattern နဲ့ຕົုံလို့ရရဲသူရဲ့အတိပ္ပေကိုတဲ့ကိုအီလို့အတိပ္ပေရရဲအဲ့တော့လောရှိုးအဲဆာမဲလေးကိုကြည့်ကြည့်ရအောင်နော်တီးက္ကနံပါတ်၁ကကြတော့ဝေါ်တပ်ပပါဝတဘာဘာ my father ကျွန်တော်ရဲ့အဖေ ကျွန်တော်ဤအဖေပေါ့နော်ဒီလိုပါတာပြန်မယ်ဒါဆိုဝေါ်ဆိုတာလဲနောင်းမယ်ပပါဆိုတာလဲနောင်းမယ်အဲ့တော့ဝေါ်တပ်ပပါဆိုရင်ကျွန်တော်ဤအဖေတီယာကကြွေ့ဇဒုတိယစာကြောင်းဒါစာကြောင်း၄တော့မဟုတ်သေးဘူးပေါ့ဒါဆိုရောကဖရေ့စ်လို့ခေါ်တဲ့စကားစုလေးတွေပဲရှိအောင်မယ်နော်ဝေါ်မန်တဲ့လောက်ရှ်ကျွန်တော်ရရဲ့ဆီယာမဆီယာဆီယာမပေါ့လောက်ရှ်ကနှစ်ယောက်သလုံးပြောလို့ရတယ်အဲ့တော့ဝေါ်မန်တဲ့လောက်ရှ်ဆိုရင်ငါတို့ရဲ့ဆီယာဆီယာမအဲ့လိုထိပ်ပဲနော်နောက်တီဆန်းနံပါတ်၃ကကျတော့အမမာတရှူ mama da shu ame ye sao ame yi sao ni de shou ji ni de shou ji mei yi feng mei yi lai kai feng sao ta phet shou ji ya le nao me ni ya le nao me ti sang number 3 ma le mama ga le nao me shu ga le nao me hou bi no ko chai dau ko biao lo ya dai dau khu wa xue xiao da xue shan jiao ye jiao da dei jiao ma shi ye jiao da dei bo biao chin na ga ru xue xiao da xue shan ကျောင်းကြီးရဲ့ကျောင်းသားတွေစသဖြင့်တဲ့ဝရိုးရိုးရှင်းရှင်းလေး इ လို့ပမာလို့အတိတွေပြန်ပြီးတော့သူရဲ့အရှိအနောက်မှာနောင်းလေးကတ်လိုက်အောင်ねဒီလိုပထမအဆင့်အုံပြုလို့ရပါတယ် အဲ့တ <music> ော <music> ့ a sentence လေးတိကျအောင်လို့ရှင်လေဒါက phrase ပဲဖြစ်သေးတော့လေ sentence တိကျအောင်နေဆိုရင်他是 water papa 他是我的妈妈他是我们的老师这是你的手机这是我的手机စားတဲ့ပြေဒီလိုပုံစံမျိုးလေးနဲ့တွဲပြီးတော့ sentence အပြည့်အစုံတိောက်ပြီးတော့လေပြောလို့ရပါတယ်နောက်ထပ်တစ်ခုအနေနဲ့ကတော့ဒီဒီ now ဒီเตဘော်နော်အဲ့เตဆိုရယ်ကလုံးလေးကတော့シュルルကမြုပ်လို့ရတယ်ဘလို့မြုပ်လို့ရရလဲဆိုတော့ water papa ကျွန်တော်ဤအဖေနေရာမှာ war papa ဒီလိုပြောလို့ရတယ်နောက်တစ်ခု ကျွန်တော်တို့ရဲ့ဆရာကျွန်တေ诶诶ာ်ရွ诶诶ေးဆရာမလို့ပြ诶诶ေ ini, 诶诶ာမယ့်နေမှာမဝန်မဆရာဒီလိုပြောလဲမှန်တယ်နီသက်ရွှေရှမ်းမင်းရဲ့ကျောင်းသားလို့ပြောမယ့်နေရွှေရှမ်းမင်းကျောင်းသားလို့ပြောလို့လည်းရတယ်သားတဲ့ဖောင်ကြီးကိုသူ့ရဲ့တငယ်ချင်းလို့ပြောမယ့်သားဖောင်ကြီးကိုသူ့တငယ်ချင်းလို့လည်းပြောလို့ရတယ်ရှောင်မင်းတဲ့ကြရှောင်မင်းအိမ်လို့လည်းပြောလို့ရလို့ရှောင်မင်းကျားဒီလိုပုံစံမျိုးလေးသုံးပြီးတော့တဲ့ကိုလည်းဖြုတ်ထားလို့မြုပ်ထားလို့ရတယ်ပေါ့နော်အဲ့လိုမပါဘဲနဲ့သုံးလဲရပါတယ်ကိုရီးယားနားလဲပါတယ်နားလဲရမယ်ပေါ့နော်မှားတယ်လို့တွားပြောလို့မရဘူးနော်ဒုတိယ ချက်အ <noise> နေနဲ့တော့တဲ့တော့ဝင်းတဲ့ရည်တဲ့ပြောက်ကျန့်在定於河中線的中間,他把有ပြော出來了所以了 ,sure 地တဲ့ကိုနောက်ထပ်ပုံစံတမျိုးထပ်ပြီးတော့သုံးပြလို့ရတယ်။တဲ့ရည်အဖြစ်သုံးလို့ရတယ်ပေါ့နော်။အိမ်စမယ်ကြည့်ရအောင်။ဖြောင်းလျန်တဲ့အီဖူ၊ဖြောင်းလျန်တဲ့အီဟီဖူဆိုလို့ရှိရင်လှပသောအင်းကြီး။နောက်ဆုံးဟိုပြန်သွားပြီးတော့ကိုပြောမယ်နောက်မှာအဓိက main noun ပေါ့နော်။ဆိုတော့ကဆိုလဲ sure noun တဲ့ noun မလား။နောက်ဆုံးမှရှိတဲ့ noun ကိုသွားပြီးတော့အထူးပြုမဲ့အကောင့်တကောင်ကောင်ထည့်ပေးလိုက်တာပါ။ဥပမာ လျောင်းလျန်တဲ့ဖြောင်းလျန်စွာလှပတော်ဆိုရဲ agitated ဖြစ်တဲ့အဲ့တော့လောရှုရရင်တော့အဲလို noun တဲ့နာမဝိသေသနအဲ agitated တဲ့နာမ်ပုံစံမျိုး ਨੇ သုံးလို့ရလေဆုနှက်ကအင်္ဂီယုံမှာဗာအင်္ဂီလေလှပတော်အင်္ဂီစသဖြင့်အဓိပ္ပာယ်လို့လဲရပါတယ်ဖြောင်းလျန်တဲ့ဤဖူဆိုရင်လှပတော်အင်္ဂီစသဖြင့်ပေါ့နော်နောက်တစ်ခုကကြတော့ either child ခအိုက်စူရာချီကျာကောင်တော်ဆိုရယ်အကြစ်တဖြစ်ပါတယ်တဲ့ကကြတော့အဲသူကဒီမှာဆိုလို့ရှိရင်ဒောလို့ပါတာပြန်အဲမှာပေါ့အီလို့ပြန်လို့မရတော့နောက်တဲ့နောက်မှာတော့အီလို့ပြန်လို့ရပြင်မယ်ဒီမှာဆိုရင်တော့သူကသူကအထိုးပြထားတာတင့်ပြီးလောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ွှရူကခအိုက်တဲ့孩子ချီကျာကောင်တော်ခလေးစသဖြင့်ဒီလိုတောင်းရမှာပါတီစန်းနံပါတ်3တော့ပြန်အီတဲ့ chair ခင်ယီတဲ့詞ဆိုတာကအဲဈေးသက်သာသောကားပေါ့နော်အဲ့လိုပြောတာပါဈေးသက်သာသောဆိုရယ် adjective ပေါ့ဈေးချသောပေါ့အဲ့ပြင်းယီကအဲ့လို adjective ဖြစ်ပါတယ်တ ིས་ စ်နံပါတ်၄ကကျတော့ပိုက်သက်ပုပုလို့ခေါ်နေရမှာပုကတော့ရွှေလို့အဲ့လိုအဝေစားរីကိုပြောတာပါအဝေစားဆိုတာအဝေအထည်រីပေါ့နော်အဲ့လိုဟာរីကိုပြောတာပါပုအဲ့တော့ရွှေကပိုက်သက်ပုဆိုရင်ပိုင်ကကျတော့ပိုင်ဆဲကလာတာပါပိုင်ဆဲကအဖြူရောင်ဖြစ်တယ်ဒါမဲ့ပိုင်ဆဲမှာရှိရပိုင်ကဖြူသောဆိုရယ် adjective ဖြစ်ပါတယ်အဲ့ဒါကြောင့်ရွှေကပိုက်သက်ပုဆိုပြီး အဖြူရဝိစားတွေအဖြူရဝိထယ်တွေစသဖြင့်ဒီလိုပြောလို့ရပါတယ်။တိဝူနံမ၅ကကြတော့ shin the shoe shin the shoe လို့သုံးပါတယ်။ shin ကကြတော့တက်တော့ဆိုရဲအခြေတည်ဖြစ်ပါတယ်။ shoe ဆိုတာကစအုပ်ဆိုရဲနောင်းဖြစ်ပါတယ်။အဲ့ဒါကြောင်း shin the shoe ဆိုလို့ရှိရင်တက်တော့စအုပ်တွေစအုပ်အတိတ်တွေဆိုရဲအပြီဖြစ်ပါတယ်။ အဲ့တော့တည့်ရင်လုပ်တဲ့အခါမှာလွှွှရိုးက acidic တွေပဲလိုက်လို့ရတာမဟုတ်ပါဘူးနောက်ထပ်တခုထပ်လိုက်လို့ရပါသေးရဲ့နောက်တစ်ခုက buff လေးလိုက်လို့ရပါတယ်ဥပမာအာရေးတဲ့အာရေးတာရောရေးတီရော my way တီရော share ရေးတီရောချောက်ဝကတီရောစသဖြင့်အဲ့လိုပုံစံမျိုးလည်းထုံးလို့ရပါတယ်ဘယ်လိုပုံစံမျိုးလဲဆိုရင်ပပါ my တတ်တန်ကောင်း ပါပါမိုင်တန်ကောက်ဆိုရင်အဖေဝဲတဲ့အဖေဝဲလာတဲ့ကိတ်မုန့်လို့ပြောတာပါတန်ကောက်အောင်မှာဘာတန်ကောက်လဲဆိုရင်အဖေဝဲလာတာကိုတို့ရောအထူးအထူးပြုခြင်းတာပါအဲ့တော့လာရှူရအောင်ခြုံမှတ်လိုက်မယ်ဆိုရင်နောင်းတဲ့နောင်းဒုံလို့ရပါတယ်အစစ်တဲ့နောင်းလည်းဒုံလို့ရပါတယ် past တဲ့ noun လေး तों လို့ရပါတယ်เนาะအဲ့တော့ past တဲ့ noun ဆိုလို့ရှိရင်တော့ mai တက်တန်ကောက်ရဲ့တည်စွရဲ့စာဘောเนาะ subject လေးရေးထည့်ပြတာပိုကောင်းပါတယ်ပပ mai တက်တန်ကောက်အဖေဝယ်လာတဲ့ကိတ်မုန့်တွေလောက်ရွှေ့ရဲ့တဲ့စီမိုင်းရေးတဲ့စကလုံးလေးတွေထျောက်ဝတ် the ran ဆိုလို့ရှိရင်ကရတဲ့သူလူဝဘယ်ပြောနေတာအဲ့လူမှာပြန်ပြီးတော့အထူးပြုနေတဲ့အတွက်ကြောင့်မလို့ထျောက်ဝတ် the ran လို့ပြောလိုက်တာပါထျောက်ဝတ် the ran ဆိုလို့ရှိရင်ကနေတဲ့သူအဲ့လိုတွေပဲ tree တဲ့တုံးရှိ tree တဲ့တုံးရှိဆိုရင်တုံးရှိဆိုရပြည့်စည် ချစ်သက်လေးထည့်လိုက်တော့ချစ်သက်3ရှိဆိုရင်စားစီရဆိုရအဓိပ္ပာယ်ဖြစ်သွားတာစားလို့ရတဲ့ပစ္စည်းတွေဆိုတော့စားစီရဗောနော်နံပါတ်30ကဂျာရော washy one the 3u 3u ဆိုတာတရိတ်ဆန်လေးမျိုးပြောတာပါအဲ့အကြောင်းကရှုရက washy one the 3u ဆိုရင်ငါချစ်ငါချစ်တဲ့တရိတ်ဆန်လေးတွေဗောနော်ဒီလိုအဓိပ္ပာယ်ဖြစ်သွားတာအဲ့တော့လောရှုရအားလုံးခြုံပြောလိုက်ရင် now then now excited then now but then now စသဖြင့်ဒီလိုပုံစံမျိုးလေးတွန်းလို့ရပါတယ် ပြီးတော့လာစ ुरु ရအောင်နောက်ထပ်တစ်ခုနေနဲ့ဒီတဲ့ကိုလည်း omit ထပ်လုပ်လို့ရပါတယ်မြှုတ်လို့ရပါသေးတယ် ပ ାଇ တဲ့ဘုဆိ voilà> ုလို oh ့ရှိရင်အဖြူရောင်ဝတ်စားတွေကိုမှပိုက်ပုလို့ပြောရင်အဖြူရောင်ဝတ်ထည်စသည်ဖြင့်တဲ့ကိုဖြုတ်လို့ရပါတယ်ရှင်း the shoe တက်သောစာလုံးလို့ပြောမယ့်စာရှင်းရှူးလို့လည်းပြောလို့ရပါတယ်ซิโอ the fanzi ဟောင်းနီတို့ fanzi အကန့်လို့ပြောမယ့်စာจิ่ว fanzi လို့တို့လို့ရပါတယ်ရှောင် the fanjian အကန့်သေးသောအကန့်လို့ပြောမယ့်စာရှောင် fanjian အကန့်သေးလို့ပြောလို့ရပါတယ်ချန် the tofa ရှည်သောစပင်လို့ပြောမယ့်စာချန်โทฟาစပင်ရှည်လို့ပြောလို့ရပါတယ်စသည်ဖြင့်ဒီလိုပုံစံမျိုး တို့တုံးလို့ရပါတယ်သူတို့ကတဲ့ကိုဖျောက်လို့ရတယ်ဆိုပေမဲ့ဒီလိုနေရာတွေမှာတော့တဲ့ကိုဖျောက်လို့မရပါဘူးဘလို့ပြောတာလဲဆိုတော့ဒီဂရီကိုပေါ်ပြရဲဥပမာဟောင်းတော့ဆိုတော့မှာတော်တော်လေးဟောင်းနေပြီဖြစ်တဲ့အဆအဝဦးတွေစသဖြင့်အဲ့လိုဟောင်းနေဆိုရဲဟာကိုဒီဂရီနောက်ထပ်တစ်ဆင့်ထပ်ပေါ်ပြခြင်း ਨੇ ဒီဂရီပြစကလုံးနေပလိုက်ရင်တော့နောက်သူတို့ကတဲ့ကိုဖျောက်လို့မရပါဘူးဥပမာကျိုးတဲ့ဖန်စစ်ဆိုရင်တော့ကျိုးဖန်စစ် အကခန်းဟောင်းမော်နော်အဲ့လိုပြောလို့ရပါဘင်မဲ့ဟန်ကျိုလိုဟန်ကျို the fancy လိုပြောကြည့်ရင်တော့အဲ့လိုဟန်ကျို fancy လိုတုံးလို့မပြောပုံမှန်တိုင်းမဲတဲ့ကိုမဖြုတ်ဖြုတ်ဖြုတ်တော့မရဘူးကောဟန်ကျို the fancy လိုတုံးမှာမှန်ပါမယ်အဲ့တော့အရန်ကိုဟောင်းနေရဲစအောင်စတဲ့ဖြစ်အိမ်အဲ့လိုပုံစံကိုပြောတာပါ နောက်ຫນမိတ်ကကျတော့ hand shawl the fan gian သာတဲ့ be hand degree လေးပို့လိုက်တယ်။အဲ့လိုဆိုရင် shawl fan gian လို့အရင်တိုင်းတွုံးလို့မရပါဘူး။အပြည့်စုံတော့မှမှန်ပါမယ်။ hand shawl the fan gian okay အဲ့လိုပုံစံမှတွုံးလို့ရပါတယ်။လောက် शुरू အောင်မှပြထားတယ်လို့ hand shawl fan gian လို့တွုံးလို့မရပါဘူး။နောက်တစ်ခါကျတော့ face chan chan the tofa face chan ကဟန်ရဲ့အတိတ်ပဲ ਨੇ တူတူပါပဲ။အရင်ကြီးကိုရှေ့တဲ့စပင်းပေါတော့အဲ့လိုပြောချင်လို့ရှင်လေ။လောက် शुरू ကအာ face chan chan the tofa ဆိုပြီးတော့ degree ပါရတဲ့အတွက်ကြောင့်မလို့တဲ့ဖို့ပါအပြည့်စုံထည့်ပြီး တော့မှာမှန်မှာဖြစ်ပါတယ်အဲ့ဒါကိုအရင်တော့လိုဖြတ်ပြီးတော့ဖေးချန်ချန်ထိုးဖာအဲ့လိုပြောလို့မရပါဘူးရှင်ဒါဆိုရင်တော့တဲ့နဲ့ပတ်သက်ပြီးတော့အသုံးပြုပုံလေးကိုနားလည်သွားမယ်လို့ထင်ပါတယ်နောက်တစ်ဗီဒီယိုလေးထပ်ပြီးတော့မျှဝေပြီးတော့သွားဦးမှာဖြစ်လို့လောက်ရှေ့ရဲ့ channel လေးကိုဆက်လက်စောင့်ကြိုပြီးတော့အားပေးပါအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်ရှယ်ရှယ်တာကြာကြိုက်ကြည့်